မင်္ဂလာပါ GIC ကကောင်းမြတ်ထုတ်ဖြစ်ပါရဲ About GIC with Numbers 264 members ရှိတယ် GIC မှာဝန်ထမ်းရေးအတွက်264ယောက်ရှိတယ်ဂျပန်နိုင်ငံသားက10ယောက်ပဲရှိတာမျိုးကျန်တာကမြန်မာနိုင်ငံသားပညာရှင်တွေပါဂျပန်ပြည်တွင်းမှာနေတဲ့မြန်မာပညာရှင်က104ယောက်ရှိပြီးတော့90ကျော်က IT ပညာရှင်တွေဖြစ်ပြီးတော့ကျန်တာကတော့ Accountants, Administration Staff, General Affairs, Human Resource, Marketing နဲ့ Sales ပညာရှင်တွေကအလုပ်လုပ်ကိုင်နေတယ်မြန်မာနိုင်ငံမှာလည်းပညာရှင်ဝန်ထမ်းပေါင်း150ကျော်ရှိပြီးတော့အတူတကွာလှုပ်လှုပ်ကိုင်နေကြပါတယ် To be continues, see you, bye bye